그리고 올라 앞에 떠오르나? 저기 외국만에 여러분 돈을 고양어 양어 여러분 돈을 고마. 你来吧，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 你来
เฮ้ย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 
俺的心情我的心情找我的吧信了吧信了吧信了吧让我回来我把人家不要回来好没问题你来好嘛的可以啊5-3吧，3-7吧，5-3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 吧，5
哦，哈哈哈哈哈！哎，张哥，好，不不不，啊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 ，
ဘာမှမလုပ်ဘူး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 ဘာမှမလုပ
ဘာခရုနှစ်ပေါက်ဖြစ်နေရရင်းတော့မရှိနိုင်ပါဘူးနော်ဒီဘက်တော့မရှိနိုင်ပါဘူးမင်းတို့အာမေးပါရင်ကိုယ်ကိုယ်မေးဒီကအဲ့ဒါတော့လက်ခံပါတယ်သူကလည်းရင်းတော့သူ့ခံနေကိုခင်ပါတယ်နော်ခံနေမခင်ပါဘူးကြာဟုတ်ပါတယ်နော်ကိုမေးရရတော့ကျန်နေတာကျသွားတယ်ကျေကိုရပါ5 8 5 8 5 8 ပါဘယ်လိုလုပ်လဲဒီနေ့ကျိုးနေတယ်ဘယ်လိုပြီးပါ့ကြောင့်ဝင်လိုက်အေး5 8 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 55 8 ပါ5 8 8 ပါပြောင်းရေးစပီးကြီးဘယ်လိုလဲဘာလို့ခေါ်ရပါခါကတိုင်းခင်းလဲဘယ်လိုလဲဘာလို့ခေါ်ရပါ8 5ပါ8 5ပါဗျာမအေးဖိုက်ပါအဖြစ်ဆောင်ပါတယ်နော်ဟုတ်ပါရဲ့ကိုချင်းမင်းကိုညာတော့ကြီးကိုရင်ရှင်တော့ဆဲတော့ပဲစားပဲချင်းမောင်ဖိုက်အေးပါဖိုက်အေးပါဗျာအာမျိုးမီကြပါအေးမင်းတို့ကမှတော့ကညီပါခုနကတော့မညီဘူးကတော့ပြုတ်နေတယ်ရှိပါတယ်ဒါကြောင့်ဓာတ်ကိုရှိနေတယ်ရှိနှုံးများပဲဗျာတို့အခုမှကွင်းနဲ့လည်းသွားကြရဗျာဟာကဟုတ်လားစစ်အေးဖြစ်သွားပြီနော်မင်းသားကြီးစားပြီးလုံးတော့ပါတယ်ရှိပါတော့အေးမင်္ဂလာပါစစ်အေးဖြစ်သွားပြီဗျာနော်စစ်အေးပါဗျာမင်းသားကြီးကိုလုံးတော့သွားပြီနော်ကျော်ရတော့ဒီကြည့်ပြီးတော့ဟုတ်ပြီကျွေးပါအေးခင်ဗျားတော့တော်တိုင်ဆောင်းပါဆင်းဝေးရဟာညာသားရဟာဝေးပါလေးပါ8 7ပါ8 7ပါနော်အားလုံးပဲ8 7ပါစားပဲချင်းပါလေနော်8 7ပါအဖြစ်စားပဲပါဟုတ်ပါရဲ့ဘယ်ရောတောင်ပြောင်းပါဦးတော့လဲတောင်းပြပါလေလေးဘာကြီးတော့လဲခင်ရားတယ်ရပါတော့ဟုတ်ပြီပါပြီပါပြီရပါတယ်ဆက်ဆက်9 10ဖြစ်သွားပြီနော်9 10ဖြစ်သွားပြီနော်9 10ပါအထက်ကဒီဘက်ကအလေရပါအင်ဂျင်နီယာတယောက်ပါနော်ဒီလေခိုင်းတဲ့ဆိုပဲဒါစစ်နိုင်ပါစစ်နိုင်ပါဟုတ်ကဲ့မစစ်နိုင်ပါတဲ့နောက်တယ်နော်စစ်နိုင်ပါတော့တုံးမတော့ဟာဟုတ်ပါပြီအရင်ပြောတာတော့နိုင်စစ်ပါမကောင်းချက်ပါညနိုင်စစ်ပါခင်ဗျာလိုက်ပါရတူရှုံခေါ်တော့ချောတူတူနီးခလုံးပါမင်းကြောက်ဘူးအောင်ဟောတော့ကညီပါညီပါတို့ကလည်းဝေဖို့နေခဏတို့ကမှာတန်ခေါ်ဒီလေးပြနေပြီတဲ့မတော်ဆက်လိုက်အောင်တန်ခေါ်ဒီလေးပေါ်နေပြီတဲ့ပေါ်နေပြီတဲ့ဒီကိမလားအဲ့ဆိုင်အောင်ဘလေးဝဲသားလူကျမတန်ခေါ်ကြီးရေပေါ်နေပြီတဲ့ဟုတ်ပါရဲ့ငါလည်းကောင်မလေးပြောကြည့်တယ်ဟုတ်ပါရဲ့ဟုတ်ပါအောင်စားရေလွတ်နေတဲ့ဒီမှာပြောနေဟာလူကျမရေလူကျမရေလူကျမရေဘယ်နဲ့ဒီမှာတော့ဝေးနေပြတ်ကဲဘယ်လိုရဒီတန်းလုံးနေပြတ်နော်အဲ့လိုပဲပါတော့သူကပတ်တဲ့နေမှာစားလို့ဝေးရမလို့တည်နေကြည့်ရဖြစ်ပါရဲ့ဟုတ်ပါတယ်ကျွန်တော်ကမင်းကြီးပါအောက်ပါကျွန်တော်ကစပယ်ထိုးတာဟုတ်ပါဘူးမင်းအားကြီးပါဟုတ်ပဲအထက်ပါဟုတ်ပါရဲ့တဲ့ဟုတ်ကဲ့ပြလိုက်ပါမင်း7 9ပါไอ้นายมาไอ้นายที่ตายไปเฮ้ยเล่นชื่อเลยไอ้นายชอบกูป่าวเลยครับเล่นโกเลยสาวนี่เบลารีหนีโทษนี่เลยลูกเฮ้ยเบลารีโอเวอร์กันไปกอดดิโอเนี่ยโคตรเลยอ่ะ9 8ป่ะ9 8ป่ะ9 8ป่ะเฮ้ยเข้าไปเลยยกสู้ไลน์ไม่ก้าวหน้าป่ะเนาะ
အဲ့တိုင်းစားပဲချိန်မအောင်အဲ့တိုင်းနော်မမိုးချီတော့လေကီလာအဲ့တိုင်းမကလားဘယ်လိုလဲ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 တုံးသွားလိမ့်မယ်ညာဦးရအောင်မေးနိုင်ဟောဖြစ်သွားပြီနော်ဒီဘက်နေထိုးနေလားဖြစ်သွားပြီနော်ကတ်တိုက်ပြီနော်ဟုတ်ပြီလားဦးနာရဲ့ကိုလို့ရတယ်တော့ချက်ဖို့မရနိုင်ဟောပါနိုင်ဟောတော့ရင်နော်ဆောင်းထည့်ရှိတာမရှိဆောင်းထည့်ရတယ်ရှိတယ်ကိုရတဲ့ကားပဲဒီလိုကိုလို့ရှိတယ်ရပြီလို့ဝင်းစမတန်မကြောက်နာညီတက်တာတော့ဟုတ်ပါဘူးဟေးဘာကြောင်ယူမလဲကွာနိုင်ရောပါအဲ့လေဗျာကျေးဇူးပါဗျာတဲ့ဒီကလူတွေပါတဲ့သိနေမသိဘူးရှိပါတယ်ဗျာဟေးအတုတ်တုတ်ဘန္နာတဲ့ဒီကွာတော့ကြောက်တတ်ပါဗျာရှင်တော်ကတော့အကျုံရှိသူရဲ့နောက်ဟိုသာတိရောဖုံးမှာထက်တိပါပါဗျာဝန္တာဆရာလေးပါတော့ခေါ်ချိုးရှိယူမဲတဲ့ဟုတ်ပါဘူးခေါ်ချိုးဆယ်နေနဲ့လီးတဲ့ဆယ်နေလေးဒီခေါ်ချိုးဆယ်နေငါလည်းယူမဲတယ်ဗျာနော်ပေးရပါဗျာကျန်ပါပါပြီတဲ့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 
9-1-1 ไม่ใช่ป่ะเนาะ
ဒီစာပေစိတ်ပါနောက်ဆက်ပါအများပါဗျာဟာပဲနောက်ဆက်ပါတော့ဒီစာပေပေါ့တယ်နော်ပြောပါတော့ဘာလို့မှဒီအခုမြစ်တော့ဖမ်းတာငါပဲရှိကြတော့ငါဘာပါလဲဒါမှမဟုတ်ဘူးမြစ်ဟုတ်တယ်ဟာဘာလဲပြောသေးရောကြည့်တော့ဖမ်းတာငါပဲရှိတော့ထဲချိုးပေးနေပြီခေါင်းချိုးတဲ့မတဲတော့အခုမှမန္တလေးကညံကုန်တက်လာတော့ရှိတယ်နော်ဘေးဘေးဘေးဆက်တယ်နော်ချင်းပိုင်းရတယ်ဝန်နိုင်ပါဝန်နိုင်ပါနော်ချင်းပိုင်းနေကြတော့အာဘာတော့တူနေပါပဲအာဒီနေချင်းပိုင်းတော့ဘာဘွားကွာကိုရဲပယ်လာတဲ့နိုင်နာပါတော့စပစ်ထိုးတာလည်းကြည့်ရအောင်ကိုရဲစပစ်ထိုးကြည့်အာဂါလေးကွာနိုင်ကေမင်္ဂလာပါနော်ကိုရဲကွာကတက်ပါလုံးပါလေကတက်ဘက်ပြီဆက်ဆက်ဆက်နိုင်ပြသွားတယ်ဗျာနော်ဖြစ်သွားပြီဗျာနော်ဖြစ်သွားပြီဗျာနော်နိုင်ပြသွားပြီနော်ဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးဟိုကလေးပြောရဲအနေနဲ့လည်းပြည့်ပြီတော့ပဲအမေကတော့မလာသေးဘူးဗျာနော်ဒီကပြောင်းသွားပြီထုံးနေကူနေအာခံနဲ့သွားတူနေပါတယ်ဘုံနဲ့လည်းဖြစ်နေတယ်ချင်းစင်ချင်းတော့ချင်းတော့ပေါ့ပေါ့အာညာသားလည်းနေရာပြောင်းဖမ်းပြီဗျာနော်ဟာနေနေနေပေါ့နိုင်နိုင်ဒူစားတဲ့ချိန်မှာညာသားလည်းပြောင်းတယ်ဟာတင်းတော့ပါတော့ကြိုက်တယ်ဘယ်လိုလဲဘယ်လိုလဲဒီမှာပြန်ပြီးတော့ပြန်လာတယ်ဒီမှာတောင်ပြောင်းရောက်သေးပြန်တော့ကျွန်တော်ရန်ကုန်မှာမိမနဲ့ရှင်းရှင်းပြီးတော့နေဖို့စဉ်းစားတာတူဖို့တော့ရအောင်1 9ပါ1 9ပါတွဲအတွဲနိုင်တာတွဲနိုင်ပါဗျာနော်ဟုတ်โอเคပါအလဲတင်းကတော့ညာသားလေးပါဗျာကံဝါဟုတ်ရတယ်ညာသားလေးစားပဲချင်းတော့ညီမလေးကเดี๋ยวเราเลยเนาะจริงๆเนี่ยนี่เนี่ยเล็ดเดี๋ยวเราดูราเว้ยโอเคกู plus 9เนี่ยกูลาวินตินได้เนาะกูกูเนี่ยเล็ดดิโลเนี่ยตินเนี่ยกูยิงกูนานๆจ้าเนี่ยลาไปตินไล่บานานๆจ้านานๆจ้าลาไปอ่ะกูไม่เอาเลยนอกจากนี้ตะกูก็มานี่กันนานๆจ้าเนี่ยลาตินได้มั้ยนะกูก็มาเล่นได้ดีนะไปอยู่นี่กันนะไม่ได้เลยชี้ก็တော့ม้าเลยว่ะดีด้วยเนาะนานมาตัวนานๆตัวนานๆขึ้นตัวไปเนาะนานๆอาเป็นเลยดูไหนมามาๆมาๆอ๋อเข้ามาเลยนะมีนายนายชูอาซาเลยขึ้นมาเลยครับดูมีนามานะครับอันนี้อ่ะใบปูเนี่ยใบจี้เนี่ยป่ะเนาะအဲ့ဒါကိုထဲလာတတ်ပြီလားဟောလောကကြီးကဒီကြောင်ဒီနေ့အောင်မပါကြဘူးအပြစ်ပခံနေတယ်မဟုတ်တော့ခွေးမလေးလေးကြီးရတယ်ခွေးနိုင်ဘူးဘယ်လိုလုပ်မလဲအဲ့ဒါဘယ်လိုလုပ်မလဲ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 ဘ
ဖြစ်တင်းဘွားလေးဟဲ့ဟာဟုတ်ဖြစ်ပြီဗျာဟုတ်ဘွယ်ဖြစ်သွားပြီဖြစ်သွားပြီနော်ဒါကဘွယ်တိုင်းပါပဲဟေးတို့သားတကယ်ကြီးဘွယ်ကြီးပါနော်
ဟုတ်ပါတယ်ဟုတ်ပါတယ်ဆိုရပေးတဲ့လေကိုပြန်ပါပါဟုတ်ပါတယ်